အခုလောဆယ် AI ကြောင့်အလုပ်ကန်တွေရှားလာတယ်နိုင်ငံရေးမတည်ငြိမ်မှုတွေနောက်နိုင်ငံတွေမှာဖြစ်လာတဲ့အခါကျတော့သူတို့နိုင်ငံသားအခွင့်အရေးတွေကိုပိုပြီးဦးစားပေးလာတယ်အဲ့လိုဦးစားပေးလာတဲ့အခါကျတော့ဒီ racism ကိုလည်းသူတို့ပပျောက်အောင်လုပ်ဖို့သက်ဆိုင်အဲ့ဟာကို racism ကိုပါပို့ပြီးတော့အားပေးနေတဲ့အခါကျတော့လူတွေတယောက်နဲ့တယောက်ကကြည့်ရပုံကလူတယောက်အနေနဲ့ကြည့်ရမှာမဟုတ်တော့ဘူးနဲ့အဲ့လူရဲ့ background တွေ community ရဲ့ color တွေအဲ့အကြီးကြည့်ပြီးတော့ဆုံးဖြတ်တာတွေတဖြည်းဖြည်းနဲ့ပိုများလာမယ်လို့ပြောမြင်ပါတယ်ဒုတိယအချက်ကကျတော့ Trump ရဲ့ policy တွေကိုကြည့်လိုက်မှဆိုရင်မြန်မာနိုင်ငံကို ban လုပ်လိုက်တဲ့ဟာကလည်းပြောအမြင်ပြောရပါတော့သူရဲ့racist လဲပါလိမ့်မယ်သူနိုင်ငံရဲ့အကျိုးစီးပွားထက်ဆိုင်သူရဲ့ opinion ကလည်းတိတ်ပြီးကောင်းတဲ့ပုံပေါ့ကောင်းတဲ့မြန်မာဖြစ်ဖြစ်ဆိုးတဲ့မြန်မာဖြစ်ဖြစ်ဒုက္ခရောက်တဲ့မြန်မာဖြစ်ဖြစ်သူကတိမ်ကြုံပြီးပန်းလိုက်တော့အကုန်လုံးလဲထိခိုက်လာပါเนาะအဲ့လိုမျိုး policy ကနောက်ပိုင်းဆိုရင်ပိုအောင်များလာအောင်ကျွန်တော်အနေနဲ့ပြောလို့ရှိရင်ပေါ့เนาะဒီပြောင်းရွှေ့ပြီးသားလူတွေမြန်မာ community အချင်းချင်းကတန်းနိုင်လောက်ကူညီဖို့အရေးကြီးတယ်။ဘာကြောင့်အရေးကြီးလဲဆိုတော့မြန်မာ community ရဲ့ reputation ကတဖြည်းဖြည်းပိုကောင်းလာနိုင်တယ်။အဲ့လိုပိုကောင်းလာတဲ့ချင်းကိုယ့်ရဲ့အနာဂတ်ရောကိုယ့်အမျိုးသက်တွေအနာဂတ်ပါပိုကောင်းလာနိုင်ပါတယ်။အဲ့လိုမျိုးမလုပ်နိုင်ရင်တော့အချင်းချင်းဂျင်းထည့်ရလို့အချင်းချင်းနှိမ်တာလို့အချင်းချင်းနာမည်ပြောင်းလုပ်တာလို့အဲ့လိုလုပ်တာကကြတော့ကိုယ့်ရဲ့အနာဂတ်ရောကိုယ့်ရဲ့နောင်မျိုးဆက်တွေအနာဂတ်ကိုပါထိခိုက်နိုင်ပါတယ်